အားလုံးပဲမင်္ဂလာပါပို့ပေါက် YouTube Channel ကနေပြီဆိုတော့ကျေးဇူးပါတယ်။တော့ဒီနေ့ဖတ်ကြားပေးမှာကတော့ဆရာဗမော်တင်အောင်ရေးသားတဲ့မြိုင်ဆိုတဲ့စာအုပ်ပဲဖြစ်ပါတယ်။အပိုင်း15ကိုဆက်လက်ဖတ်ကြားပေးသွားမှာဖြစ်ပါတယ်။ကျေးဇူးပြု၍နားဆင်အားပေးကြပါအောင်ခင်ဗျာ။မိမိကအကျိုးအကြောင်းဘာမှမသိသေးတော့ကြောင်းမမော်လက်ကိစ္စအတွက်နဲ့ပတ်သက်၍ကိုတင်ကူကိုမှတာရောက်တိုင်ပင်ပြောကြလျင်အာကိုခိုင်းစေခဲ့သောကိစ္စအတွက်မြိုင်သည်ကိုတင်ဦးအပေါ်ညာအလွန်တရာအာဏာလျက်ရှိလီထို့လူတစ်ဖက်သားအဘယ်တို့ပြောကြတားမှန်ရမည်အရေးကိုလည်းမြိုင်သည်စဉ်းစား၍မရနိုင်အောင်ရှိနေလေ၏ကိုတင်ဦးထံသို့လူကိုယ်တိုင်တားရောက်၍တားမှန်ပြောကြခြင်းပြုရပါမည်လောသို့မဟုတ်စာရေး၍တားမှန်ပြောကြရပါမည်လောကိုတင်ဦးထံသို့နောက်ထပ်တားရောက်၍လူချင်းတွေ့ဆုံကမျက်နှာချင်းဆိုင်ရမည်အလုပ်ကိုပြုလုပ်ရန်မြိုင်သည်ခွန်အားမရှိတော့ပေထိုလိုနဲ့မျက်နှာချင်းဆိုင်ရမည်အရေးကိုမြိုင်သည်များစွာကြောင်ရွံ့လျက်ရှိထိုသူ၏မျက်နှာကိုနောက်ထပ်မကြည့်ဝန်မကြည့်ရလောက်အောင်ဖြစ်နေတကယ်ဆိုတော့မြိုင်ဖို့ကိုတင်ဦးကမျက်နှာချင်းဆိုင်ဝန်းစရာမရှိပေသူနမအကြောင်းကိုသူအကိုလို့သူ၏ရှေ့ဝဲမိုးချိုးမြချိုးမြိုင်သည်ပြောဆိုခဲ့ပြီးမဟုတ်လောသူနမနဲ့ပေါင်းသင်းနေသောလူတယောက်ကိုမကွဲကွဲအောင်ခွဲပြင်ရန်အတွက်လည်းမြိုင်ကိုယ်တိုင်ပင်သူ့အကိုအားမမမမသွားရောက်ခေါ်ခိုင်းခဲ့ပြီးမဟုတ်လောမြိုင်ကဤကဲ့သို့ပိမမမမခိုင်းစေသည့်အတိုင်းပဲထိုလူသည်မြိုင်အတွက်သွားရောက်လောက်ကင်ပေးခဲ့သည်လည်းမဟုတ်လောဤကဲ့သို့မိမိကလုံလုံကျူးကျူးစော်ကားခဲ့သောလူတယောက်အားအကျိုးအကြောင်းပြော၍တောင်းပန်ရန်ဖြစ်သည့်တိုင်အောင်လည်းမြိုင်သည်အဘယ်နည်းအဘယ်ကုံမျက်နှာချင်းဆိုင်ရပါမည်နည်းမြိုင်သည်ကိုတင်ဦးဆိုသောလူကနောက်ထပ်၍လူချင်းတွေ့ဆုံကတားမှန်ရမည်အရေးကိုလုံလုံလာလာစဉ်းစား၍မရတော့ပေထို့ကြောင့်စာရေးတောင်းမှန်သောနီလန်ကိုသာစဉ်းစားကြည့်လေဤနီလန်သည်သာအကောင်းဆုံးနှင့်အဖြစ်နိုင်ဆုံးသောနီလန်မင်ဖြစ်လေဤနီလန်ကိုမှပင်မြိုင်သည်ရွေးချယ်လိုက်ခြင်းမပြုနိုင်တော့လင်အခြားလောက်ကရန်ဘာမှမရှိပေလုံလုံလာလာမလောက်ကိုင်မဲနဲ့နေဖို့သာရှိသည်မမော်လိုက်လာရောက်၍တော်လေးတော်စောခင်နှင့်စူစူဘူဘူစကားများကပြန်သွားပြီနောက်တစ်နေ့လုံးလုံးမြိုင်သည်ကိုတင်ဦးကမြည်သွမြည်ပုံတောင်းမှန်ရမည်အရေးဟာစဉ်းစားလျက်ရှိခဲ့ရာညနေ၄နာရီလောက်တော့မှပင်စာရွေးတောင်းမှန်ခြင်းပြုရန်ဆုံးဖြတ်နိုင်လေဤသို့စာရွေးအကျိုးအကြောင်းတောင်းမှန်ခြင်းပြုရန်ဆုံးဖြတ်ပြီးနောက်ထိုတောင်းမှန်စာကိုရင်းမြည်ပြုသောအခါမြိုင်သည်အတော်ကလေးအခက်တွေ့နေမြည်သည့်သင်းယောက်ျားတဦးကိုမှစာရေးခြင်းမပြုခဲ့ရသောမြိုင်အတွက်ကိုတင်ဦးဆိုသောလူစိမ်းယောက်ျားထံစာရေးရန်အတွက်လွယ်ကူသောအလုပ်မဟုတ်ပေ။ထို့ရသည်မရည်ရည်လည်းမဖြစ်တော့သဖြင့်မြိုင်သည်ကိုတင်ဦးထံသို့တောင်းပန်စာကိုခက်ခဲရင်းနှင့်ရေးရလေ၏။ထိုစာကိုပြည့်စည်အောင်ရေးသားရ၌ရေးမဖြစ်၍သုံးလေးချိန်မြောက်အသစ်ပြန်၍ရေးရ၏။နောက်ဆုံး၌မြိုင်သည်ကိုတင်ဦးထံပေးရန်ဖြစ်သောတောင်းပန်စာကိုရေးသားပြည့်စည်သွားလေ၏။ဤသား၍ပြည်စီသောစာကိုမြိုင်သည်သုံးလေးကောက်မှပြန်၍ဖတ်ကြည့်မိမြိုင်သည်စာ၏အဆုံးတွင်နောက်ထပ်ဖြည့်ဆွက်ရေးသားရန်လိုသေးသည်ဟုထင်လာပြန်သဖြင့် PS ဟုအင်္ဂလိပ်စကားလုံးလေးနှလုံးရှေးဦးစွာရေးလိုက်ပြီးနောက်မြိုင်၏ယခုတောင်းမှစာကိုတင်ဦးကဘယ်လိုသဘောထားသည်ကိုမြိုင်သည်သာစဉ်းရန်အတွက်အကျိုးအကြောင်းစာပြန်လဲမည်ဟုမျှော်လင့်ပါသည်ဖြည့်ဆွက်၍ရေးလိုက်ထို့နောက်မြိုင်သည်စာရွက်ကိုတည်တည်ချာချာခောက်ကမိုးပြာရောင်စာအိတ်တိတ်ထဲသို့ထည့်လိစာအိတ်ကိုပိတ်ပြီးနောက်ခေါင်းလဲကပ်လိုက်ကိုတင်ဦးထံသို့အကျိုးအကြောင်းဝန်းနေတောင်းမှရသည်စာရေးလိုက်ပြီးသည့်နောက်မြည်သည့်နီးနေမဆိုအလွန်ဆုံးသုံးလေးရအတွင်၎င်း၏ထံမှပြန်စာရလိမ့်မည်ဟုမြိုင်ကမျှော်လင့်ထားပြီစာပေါ်သမားလာသောအခါတိုင်းမြိုင်သည်လေပင်တရှိရှိနှင့်မျှော်မိတို့ရတဲ့မြိုင်သည်မျောလဲ့တကယ်သို့သုံးလေးရက်အတွင်းကိုတင်ဦးထံမှပြန်စာကရောက်မလာပြီဤသို့သုံးလေးရက်အတွင်းပြန်စာရောက်မလာသည့်အခါ၌မြိုင်သည်ပူပန်စာပြုလာ၏ကိုတင်ဦးသည်မိမိအပေါ်၌အတော်ကလေးစိတ်မကောင်းဖြစ်နေရသောစာမပြန်နိုင်လောက်အောင်ဖြစ်နေခြင်းဖြစ်လေမလားဟုတွေးတောဆိုရင်မိလေ၏ကိုတင်ဦးအနေနဲ့စိတ်မကောင်းဖြစ်မည်ဆိုကဖြစ်စရာပင်တည်တို့ရတွင်ကိုတင်ဦးကဲ့သို့သဘောထားကြည်ကျဲစိတ်လဲရှိကတင်ချင်းခံတန်တော်ပုဂ္ဂိုလ်တူတူတယောက်သည်မြိုင်ကဲ့သို့အားနှင့်နုနယ်သောမင်းကလေးတူဦး၏
မသိရှိ၍မာရွက်မိသောအမကိုခွင့်မလွှတ်နိုင်အောင်ခွင့်မလွှတ်နိုင်အောင်တော်လဲအကျိုးအကြောင်းစာမပြန်နိုင်လောက်အောင်တော်၎င်းမြည်သည့်နည်းနဲ့မှဖြစ်နေလိမ့်မည်မဟုတ်လဲမြိုင်စဉ်းစားမိအလုံးများနေယူလဲဖြစ်နိုင်မည်ထို့ကြောင့်သုံးလျက်အတွင်းစာမပြန်နိုင်ခြင်းဖြစ်ပါကတပတ်အတွင်းလောက်တော့မြည်သည့်နည်းနဲ့မဆိုစာပြန်လိမ့်မည်ဟုမျှော်လင့်မိလေသည်ကိုတဲဦးထံမှပြန်စာကိုမျှော်လင့်ရသည့်အတွက်မြိုင်သည်အခြားကိစ္စများကိုမေ့လေကိုတဲဦးက၎င်းထံသို့အဘယ်ပုံအဘယ်နည်းစာပြန်ကြားလိုက်မည်အချက်အလက်များကိုမိမိဖာသာတယောက်တည်းတွေ့တော်ရင်ရေမိုးချွတ်၍အဝတ်စားလဲရသောအလောက်ကင်များကိုပင်မြိုင်သည်အမှုမဲ့အမတ်မဲ့ဖြစ်သွား၏ဟဲ့မြိုင်ခုနကရေမချိုးသေးဘူးလားဒေါ်လေးဒေါ်စောခင်ကလမ်း၍တတိပေးလိုက်တော့မှပဲရေမိုးမချိုးရသေးခြင်းကိုတတိရ၍ရေမိုးချိုး၍အဝတ်စားများလဲလှယ်ရလိရေမိုးချိုး၍အဝတ်စားလဲလှယ်ရသောအလုပ်လောက်သာလည်းမဟုတ်သည်မြိုင်အတွက်အင်မတန်အရေးကြီးလျက်တစ်သလုံးကမပြတ်မကွက်လှုပ်လာခဲ့သောအလုပ်ကြီးတစ်ခုကိုပင်မြိုင်သည်မေ့လိထို့လို့မှာအခြားလို့မဟုတ်ပဲအေယာဝန်ကန်ဒီဖျားဝတ်ပြု၍ရေကက်ရသောအလုပ်ဖြစ်သည်ဘာသာတရားကိုအလွန်တရာလေးမြတ်ကန်ဆန်းခဲ့သောမြိုင်သည်ဖျားဝတ်ပြုခြင်းနှင့်ရေကက်ခြင်းမှုကိုမေ့လျော့သည့်အသည့်ဖြစ်လာခဲ့၏၄၅၆ရက်ကုန်သွားပြီးနောက်မြိုင်ဤစောင့်စားမျှော်လင့်ခြင်းသောကိုသိန်းဦးထံမှစာရောက်ရှိမလာတော့လေ9ရက်မြောက်သောနေ့ကမြိုင်ထံသို့စာတိုင်းမှစာတစ်စောင်ရောက်ရှိလာလေထိုစားသည်ကိုတဲဦးထံမှစာမဟုတ်ပင်ပြီးလည်း၌ပညာသွားရောက်တင်ကြားလဲရှိသောမြန်ဤအကိုကိုဇော်ဝင်းထံမှစာဖြစ်လေမြန်ဤအကိုပြီးလည်းမှစာရေးလေရှိသောအခါတိုင်းမြိုင်ထံသို့လိတ်တက်၍တီချာပြေးပို့ခြင်းအလေးမရှိပင်ဖခင်ထံသို့ပြီးလိုက်သောစာရေးထဲတွင်သာထည့်ပေးလေရှိယခုမူမြန်ဤနာမည်နှင့်ထူးထူးခြားခြားလိတ်တက်လိုက်သောစာအုပ်တစ်ခုနှင့်ပေးပို့လိုက်သောစာအုပ်ကိုမြန်သည်အတန်ကြာများဖွင့်မကြည့်သေးပဲငေးမောကြည့်ရှုနေမိမြန်သည်မိမိအိတ်ခန်းကိုပြန်တက်လာပြီးနောက်မိမိထံသို့တီးခြားစာအုပ်တစ်ဖြင့်ပေးပို့လိုက်သောအကိုထံမှစာကိုဖောက်၍ဖတ်ရှုကြည့်လေစာကိုမဖတ်ရမီစာအုပ်ထဲတွင်ပါရှိသောဓာတ်ပုံနှစ်ပုံကိုမြန်သည်တွေ့ရှိရ၏ဓာတ်ပုံထဲမှာအသက်အစိတ်နီးပါးခန့်ရှိမှုခံမရသောအင်္ဂလိပ်မှတရားဤဓာတ်ပုံဖြစ်၍ကျန်တဲ့ပုံမှာထိုအင်္ဂလိပ်မှနဲ့မြိုင်အကိုကိုဇော်ဝင်းတို့အင်္ဂလိပ်ဖျားရှိကိုကြောင်းကလေးတစ်ချောင်း၌အင်္ဂလိပ်ဘာသာတရားထုံးစံတိုင်းလက်ထပ်ထင်ပြခြင်းပူသောဓာတ်ပုံဖြစ်လေကိုဇော်ဝင်းထံမှစာကိုမဖတ်ရသေးမီထိုဓာတ်ပုံကိုမြင်တွေ့လိုက်ကလေးကမြိုင်သည်မျက်လုံးပြူးသွားလေမြိုင်သည်ပြီးလည်း၌အင်္ဂလိပ်အမျိုးသမီးတဦးနဲ့လက်ထက်ချင်းပြစည်းသွားပြီးဖြစ်သော၎င်း၏အကိုကိုကိစ္စကိုဘာမှမသိရှိပေထိုကိစ္စကိုချုပ်တင်သိရှိထားပြီးဖြစ်သောမြိုင်၏ဖခင်ဦးထွန်းမင်းကလည်းမြိုင်အားဖွင့်၍ပြောပြရန်မသင့်ဟုထင်၍ဖွင့်လျက်ပြောပြခြင်းမရှိသေးသည့်အတွက်မြိုင်သည်ဘာမှမသိရှိခြင်းဖြစ်လေမြိုင်၏အကိုကိုဇော်ဝင်းက၎င်း၏နမလုပ်သူထံသို့ရေးလိုက်သောစာရဲတွင်၎င်းသည်အင်္ဂလိပ်အမျိုးသမီးတဦးနှင့်မြစ်တာများကလက်ထက်ပြီးစီးသွားပြီဖြစ်သည့်အကြောင်းဤကိစ္စကိုလည်းဖခင်ကအကြောင်းကြားထားပြီဖြစ်တော်လဲဖခင်လို့သူကမြိုင်အားပြောပြခြင်းမရှိသေးသည်နှင့်မြိုင်သိရှိအောင်အကြောင်းကြားလိုက်ခြင်းဖြစ်ကြောင်းတလားတသာခန့်တွင်မိမိဇနီးနှင့်အတူမြမပြည်သို့ပြန်လာတော့မည်ဖြစ်ကြောင်းစသဖြင့်ရေးသားလိုက်လေမြိုင်သည်အကိုကိုယ်တော်ဝန်ထံမှအကျိုးအကြောင်းသိရှိရသောအခါဝမ်းသာသလိုဝမ်းနည်းသလိုဟုမိမိကိုယ်ကိုခွဲခြား၍မသိလိုက်ပေတို့ရတွင်မိမိတို့နှင့်ဘာသာဒလိနှင့်ဇယိုက်ချင်းမတူသောမိမတယောက်ကိုအီအိမ်ကြီးသို့ယူဆောင်လာမည့်အကိုကိုဇော်ဝင်းအားမြိုင်သည်နားမလည်နိုင်အောင်ဖြစ်မိအံ့ဩခြင်းလည်းရှိသေး၏ပြီးလည်း၌ပညာသွားရောက်သင်ကြားလည်းရှိသောအကိုဖြစ်သူပြန်လာတော့မည့်အရေးမှာသူတယောက်ထဲသာဆိုလျှင်မြိုင်ဖို့များစွာဝမ်းသာစရာဖြစ်မိသို့တော်လည်းယခုတော်မူလူမျိုးချဘာသာကြားသစိမ့်တယောက်ပါပါလာမိသည့်အတွက်မြိုင်သည်စိတ်အနှောက်အယှက်ဖြစ်မိသစိမ့်တယောက်အိမ်ကြီးတွင်လာရောက်နေထိုင်မိအရေးနှင့်မြိုင်သည်ယခုကပင်အနေကျုံသလိုဖြစ်မိလူမျိုးချဘာသာကြားမဟုတ်လျှင်လည်းတမိရောက်မှချင်းအစဉ်ပြေအောင်ကြည်၍ပေါင်းသွားနိုင်သည်ယခုတော်မူလူမျိုးချဘာသာကြားဖြစ်ရုံမကတစ်တလုံးကမတွေ့ဘူးမမြင်ဘူးသောလူစိမ့်တသက်တူကတင့်မြအောင်ပေါင်းစင်ဆက်ဆံရမည်အရေးမှာမြိုင်အတွက်သာမဟုတ်အခြားမည်သူတူတယောက်တွင်များလာလွယ်ကူလိမ့်မည်မဟုတ်ပေ
မြိုင်သည်အကိုကိုဇော်ဝင်းထံမှစာကိုနောက်တစ်ကြိမ်ပြန်၍ဖတ်ကြည့်စာကိုဖတ်၍ပြီးစီသောအခါဓာတ်ပုံနှစ်ပုံကိုယူငင်၍ကြည့်ရှုပြန်၏မြိုင်သည်ဝမ်းနည်းလာမိဝမ်းနည်းလာရမှမြိုင်သည်အိယာထက်တွင်တယောက်ထဲကျင့်၍ငိုပြစ်လိုက်၏မြိုင်အိယာထက်တွင်ကျင့်၍ငိုနေသည့်အခါမြိုင်၏ဖခင်ဥထုံးမင်းသည်မြိုင်၏အိမ်ခန်းတကားဝ၌ရက်လာသည်ဥထုံးမင်းသည်သမီးလို့သူအိယာထက်၌ကျေးရွငုံနေပုံကိုနားမလည်နိုင်တဲ့ကဲ့သို့အတန်ကြာများအကဲခတ်ကြည့်ရှုနေ၏မြိုင်ကတော့ဖခင်လို့သူကိုမမြင်မီသမီးမြိုင်ဥထုံးမင်းကမြိုင်အောင်ခေါ်ကြည့်သမီးလို့သူနေထိုင်မကောင်း၍ငုံနေခြင်းဖြစ်သလားဟုမေးမြန်းကြည့်ရှုလို့ရေမြိုင်၏ဖခင်ကခေါ်လိုက်ခြင်းသာဖြစ်လေ၏ညာသည်အိယာမလူလဲ၍ထထိုင်လိုက်သည်ဖခင်လို့သူကအခဲတကားဝ၌မြင်တွေ့ရသည်ဖြင့်ဖေဖေဟုပြန်ထူလိုက်ဥထုံးမင်းသည်တမိလို့သူ၏အခန်းတွင်ဝင်လာရင်တမိနေမကောင်းမူလားယင်ခေါင်းများကိုက်နေသလားရွရွရရကျဉ်ကျဉ်နာနာမေးလေ၏ရုတ်တရက်သောညာသည်ဘာမှပြန်၍မပြောတတ်သည်ပဲဖခင်လို့သူ၏ကျဉ်နာခြင်းနှင့်စိုးရင်ပူပန်ခြင်းများရောထွေးနေသောမျက်နှာကိုလက်ကြည့်နေမိ။မြိုင်၏ကလေးအနီးသို့ရောက်သောအခါဥထုံးမင်းသည်တမိလို့သူ၏နှစ်ဖူးကိုဆမ်းသက်ကြည့်ရင်"ကိုတော့မပူပါဘူးတမိရဲ့"ပြောလေသည်။မြိုင်ဘာမှမဖြစ်ပါဘူးဖေဖေရဲ့"နေကောင်းပါနဲ့"မြိုင်ကဖခင်လို့သူတိသားစီရန်အတွက်ပြန်လည်ပြောဆိုလိုက်သည်။တမိနေထိုင်မကောင်းလို့များလားလို့ပါ။မြိုင်၏ဖခင်ကစိတ်ရသောတကယ်သို့ပြောဆိုပြီးနောက်အကြောင်းမဲ့ငိုရရာမရှိသောတမိလို့သူ၏မျက်နှာရည်ကိုမျက်နှာကဲကိုမတိမတာအကဲခတ်လျက်ရှိသည်ကိုကိုစီကစာလာတဲ့ဖေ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 ကတော့ဒီအကြောင်းတွေသိပြီဗလားမပြောတတ်ဘူးပြီးတော့ဓာတ်ပုံနှစ်ပုံလဲထည့်ပေးလိုက်တယ်ပြောရင်မြိုင်သည်၎င်း၏အကိုကိုဇော်ဝင်းထံမှလာသောစာနှင့်ဓာတ်ပုံနှစ်ပုံကိုဖခင်ဖြစ်သူကလှမ်း၍ပေးလိုက်ဖေဖေသိပြီပြီတမိသူကြိုက်လို့သူလက်ထလာတဲ့ကိစ္စကိုဖေဖေတို့တမီးတို့ကလက်ခံရမယ်မဟုတ်လားသူတို့လည်းများရှိလာကုန်နီးကောက်ရောက်လာကြလိမ့်မယ်ထင်တယ်ဒါကြောင့်သူတို့ရောက်လာတဲ့အခါချောင်ချောင်ချီချီနေနိုင်အောင်လို့အပေါ်ဓာတ်ကိုပြင်ဆင်စရာရှိတာတွေပြင်ထားဖို့စောခင်ကိုဖေဖေပြောထားတယ်ကိုကိုတို့လည်းများအပေါ်ဓာတ်မှနေရင်ဖေဖေနဲ့မြိုင်ကဘယ်သွားနေမှာလဲမြိုင်ကပြန်၍မေးလိုက်တမီးခံမှာတမီးနေနိုင်သားပဲဖေဖေလည်းဖေဖေခံမှာရှိတယ်လေဒါဖြင့်ကိုကိုတို့လင်မြကအရင်ကိုကိုနေတဲ့ခန်းမှာပဲနေကြမှာပေါ့ဒါပဲပဲသမီးရဲ့ပြောကတောက်ချပြောစရာစကားမရှိတော့တကယ်သူဥထုံးမင်းဒီမြိုင်၏အခန်းတွင်မှာပြန်လဲ၍ထွက်သွားလိဥထုံးမင်းထွက်သွားသောအခါမြိုင်သည်ခက်စောစောကအကိုကိုဇော်ဝင်းထံမှစာကိုတစ်ခေါက်ပြန်၍ဖတ်ကြည့်မိပြန်၏မြိုင်စာဖတ်နေသည့်အခါမေအီသည်စာအိတ်အိတ်ကိုကင်ကအခန်းတွင်သို့ဝင်လာ၏ပါလဲဟေမေအီမြိုင်ကမေအေးအားလမ်း၍မေးလိုက်မမလေးအတွက်စာဆောင်လာပေးသွားတယ်မေအေးကပြန်ပြောရင်၎င်းယူဆောင်လာသောစာအိတ်တိတ်ကိုမြိုင်အားပေးလိမ့်မေအေးပေးလာသောစာအိတ်ကိုလမ်းယူရင်ဘယ်ကလာပေးသွားလဲမေပြန်၍မေးလိုက်မိជីជីတော်စောခင်ကိုဘိုင်စကယ်နဲ့လူတစ်ယောက်လာပေးတယ်စာကိုတောင်းလက်မှတ်ထိုးယူလိုက်ရတယ်မေအေးက၎င်းသိရှိသည့်ပြန်ပြောလိုက်မြိုင်သည်စာအိတ်ကိုတည်တည်ချာချာကြည့်ရှုလိုက်စာရိုက်မှလာသောစာအိတ်ကမဟုတ်ပေ။စာအိတ်ပေါ်တွင်လက်နှိပ်စက်နှင့်ရိုက်၍လိပ်စာထိုးထား၏။မြည်သူမြည်ဝါထံမှစာဖြစ်သည့်ကိုမြိုင်သည်မှခံမှန်းတတ်ပြီ။ထို့ကြောင့်အကြောင်းကိုသိရန်မြိုင်သည်စာအိတ်ကိုဖောက်လိုက်၏။စာအိတ်အတွင်မှတက်တက်ရရခေါက်ထားသောစာရွက်ကလေးကိုဆွဲထုတ်ယူလိုက်၏။စာရွက်ခေါက်ကိုဖြတ်၍မဖတ်သေးမီ။ညီးသွားတော့လေမေ။ရက်၍စောင့်နေသောမေအေးအားပြန်၍နှင်လွှတ်လိုက်၏။မေအခန်းတွင်းမှပြန်ထွက်သွားသည့်အခါမှမြိုင်သည်စာရွက်ခေါက်ကလေးကိုတည်တည်ချာချာဖြတ်၍ဖတ်ရှုကြည့်မိလေ၏။စာမှာကိုတိန်ဦးထံမှစာဖြစ်လေ၏။စာမှာလည်းတူတူတုတ်တုတ်ပင်ဖြစ်၏။မြိုင်ထံမှစာကိုရရှိသည့်အကြောင်းစာပါအကြောင်းအရာများကိုဖတ်ရှုသိရှိရ၍ကျေးဇူးတင်သည့်အကြောင်းနှင့်အလौဒ်တွေပုံနေ၍စာပြန်နောက်ကျသည့်အတွက်ခွင့်လွှတ်ပါမည်အကြောင်းလောက်သာရေးလိုက်၏။ကိုယ်တော်ထာမစာကိုတစ်ခေါက်နဲ့အာမြ၍မြိုင်သည်နှစ်ခေါက်သုံးခေါက်ပြန်ဖတ်ကြည့်မိနှစ်ခေါက်သုံးခေါက်ဖတ်ကြည့်နေတော့လေစာပါအကြောင်းအရာများကတိုး၍မလာပြီဒီအတိုင်းသာဖြစ်လေသို့ရာတွင်မြိုင်သည်ကိုယ်တော်ထာမစာကိုနောက်တစ်ကြိမ်
ပြန်၍ဖက်နေတုန်းပင်ဖြစ်နေသည်တကား။မိမိတောင်းပန်စာကိုပြန်ချလိုက်သည့်တောင်းလဲနောက်ထပ်၍လူချင်းလွတ်လွတ်လပ်လပ်တွေ့ဆုံကကုတင်ဦးနှင့်အေးအေးဆေးဆေးစကားပြောဆိုနိုင်မိအခွင့်အလမ်းကိုမြိုင်သည့်စိတ်စောလျက်ရှိပြီ။မိမိကလူတစ်ပတ်သား၏အပေါ်၌ရင်းရင်းသီးသီးပြောဆိုကျူးလွန်ခဲ့သောကိစ္စကြီးတစ်ခုကစာရေးတောင်းပန်ခြင်းပြုယုံကများနှင့်မြိုင်သည့်မိမိတောင်းဝန်ကျေပွန်မှုဟုရမထင်မိပေ။ယူဆခြင်းလည်းမပြုနိုင်ပေ။တို့ရသည်မမော်လိုက်၏ကိစ္စအတွက်နှင့်ရခင်တချင်ကဲ့သို့ပြည်သူလည်းတရင်စာတိုက်သို့စွန်းစွန်းစားစားတောင်းရောက်၏ကိုတင်ဦးနှင့်လူချင်းတွေ့ဆုံစကားပြောဆိုရမည့်အရေးကိုကမြိုင်သည်ယခုအခါတွင်မဝံမယဲဖြစ်နေမိကိုတင်ဦးဟာမြိုင်ကိုကြိုက်နေလို့သာမြိုင်ခမ်းသာလှုပ်ပေတာဖြစ်လိမ့်မပေါ်ဟုမမော်လက်ကပေါ်ပေါ်တန်တန်ပြောဆိုသွားခဲ့သောစကားများသည်လောင်ပြောင်၍ပြောဆိုသောစကားများဖြစ်ကောင်းဖြစ်လိမ့်မည်ဟုတော်လဲမြိုင်၏အသည့်၌ကဆွဆွလန်းလန်းကြံရစ်လျက်ရှိလေတကယ်ပင်ဖြစ်လေမလားဟုမြိုင်သည်မိမိတယောက်တည်းစိတ်ကူးရင်မိထို့ကြောင့်မြိုင်သည်ကိုတင်ဦးကိုတွေ့လဲတွေ့ခြင်းတို့ရတွင်တွေ့ရမည်ကိုလည်းမဝံမယဲဖြစ်နေခြင်းပဲဖြစ်လေ။တနင်္ဂနွေ၃ပတ်တွင်ဘီလမရောက်တော်မူဖြစ်သောအကိုနှင့်ရမလို့သူတို့အတွက်အိမ်အပေါ်ထဲတွင်ဒေါ်လေးတော်ဆောင်ခင်တဲ့အတူရှင်းလင်းစရာရှိတာများရှင်းလင်းလျက်ပြင်ဆင်စရာရှိသမျှကိုပြင်ဆင်နေရစဉ်မြိုင်သည်မိမိလောက်ကန်လျက်ရှိသောအလုံး၌စိတ်ဝင်စားလာခြင်းမရှိလပဲကိုတင်ဦးဆိုသူနှင့်နောက်ထပ်၍လူချင်းတွေ့ဆုံစကားပြောဆိုရမည့်အရေးကိုသာစဉ်းစားနေမိမိမိကတမင်တကာတွားရောက်တွေ့ဆုံခြင်းမျိုးမဖြစ်စေပဲလူချင်းမတော်တဆတွေ့ဆုံရမည့်အနေဖြင့်တွေ့ဆုံရမည့်အခွင့်အရေးကိုတွေ့တော်စဉ်းစားမိရင်မမော်လက်နောက်ပြောင်၍သွားတကယ်သူမိမိအားကိုတင်ဦးဆိုသူကအဟုတ်တကယ်ပင်ကြိုက်များကြိုက်နေသလားဟုစကူရင်ရင်နဲ့တွေးတော်မိပြန်လေယခုအသက်ရွယ်သို့ရောက်ရှိလာသည့်အထိမြင်းသည့်သင်းတယောက်ယောက်ျားတစ်ဦးအကြောင်းကိုမှအိမြစိတ်ဝင်စားခြင်းနဲ့စဉ်စားတွေးတော်ခြင်းမပြုတ်ခဲ့သောမြိုင်သည်ကိုတင်ဦးဆိုသောလူတယောက်၏အကြောင်းတွေးတော်စဉ်စားမရင်မကြာခဏငံ့၍ငံ့၍နေလေရှိသည်လုံးစရာရှိသောအလုပ်ကိုမလုံးမိမကင်မိပဲအမမာရင်ရင်ရှောက်၍လုံးမိဤကဲ့သို့ငံ့၍ငံ့၍နေမိခြင်းကြောင့်မြိုင်တယောက်ဘာများငိုင်ငိုင်နေရလဲမသိပါဘူးကွယ်အလုံးများသေးသောဒေါ်လေးတော်ဆောင်ခင်ညီညီညူညူပြောဆိုပြရသည့်အသည့်ဖြစ်လေဒေါ်လေးတော်ဆောင်ခင်ကဤကဲ့သို့ညီညူပြောဆိုရသည့်အတွက်မြိုင်သည်မိမိအကြောင်းကိုများအဖွားကြီးရိမ့်မိသွားပြီလားဟုပူပန်ဆိုရင်ကကိုတင်ဦးအကြောင်းကိုမစင်စားမိအောင်ကြိုးစားရလေတို့ရတွင်မိတို့ပဲမြိုင်ကကြိုးစား၍မင်းပြောက်စေစားမှုလေကိုယ်တော်သည်မြိုင်၏အုံနောက်ကျွန်းသို့တိုးဝရသာဝင်လာမည်ဝင်လာလျက်ရှိလေ။ထိုအခါ၌မြိုင်သည်လူတယောက်၏အကြောင်းကိုမစင်စားမိပဲမနေနိုင်တော့ပေ။ထို့သောစင်စားလိုက်သည့်အခါတိုင်းလဲလောက်ကင်နေစေအလို့ကိုမြိုင်သည်ဘာမှသတိမရတော့ပဲငိုင်နေမိ။ဟောပြောရဆိုရင်ဒီတငယ်မတရားဘာများငိုင်နေပြန်ပြီလဲမပြောတော့ဘူး။ဒေါ်လေးတော်စောခင်ကပြောဆိုလိုက်သောခါမှပင်မြိုင်သည်မိမိငိုင်နေသောအဖြစ်ကိုရုတ်တရက်သတိရမိ။မြိုင်သည်မိမိကိုယ်ကိုမလုံးမချုံဖြစ်လာ၏။မိမိအဖြစ်ကိုကာကွယ်ဖို့ဖို့စဉ်းစားရင်ကိုယ်ကိုယ်လက်အကြောင်းစဉ်းစားမိလိုပါဒေါ်လေးရဲ့။ယခင်ကမူတာဝါဒကိုထိမ့်သိမ်းဆောင်စည်းတတ်သောမြိုင်သည်ယခုအခါလိန်တက်လေပြီ။ကိုယ်ရင်းကြုံလာသည့်ဖြစ်ကမြိုင်သည်သက်လုံကောင်းရပေတော့မည်။မောင်လက်အကြောင်းများနဲ့တော့ပြောမနေစမ်းပါနဲ့မြိုင်ရဲ့။ဒီတငယ်လက်ပြည်ကိုတင်ပြတာတော့မှမြင်လာတယ်မင်းနိုင်ဆိုပြီးငရေတဲ့ခုံဆင်းမဲ့တငယ်ပဲတော်စောခင်သည်မိသွမပြောဆိုထင်းသိ၍ရဟန်မရှိတော့သူတို့အကြောင်းနဲ့ပတ်သက်၍စိတ်ပြက်လက်ပြက်ညှဉ်းညူပြောဆိုလိုက်သည်သူလည်းငယ်တော့တဲ့အရွယ်မှမဟုတ်ပဲဒေါ်လေးရဲ့သူလုံနေတဲ့အလုပ်ကိုတော့သူနားမလဲပဲနဲ့လုံမနေတန်းကောင်းပါဘူးညာကမမော်လက်ပဲမှကာကွယ်လျက်ထောက်ထောက်ကူကူပြောဆိုလိုက်မိအလိုလက်ဆက်တော့ညီကလည်းမမောင်လက်ဘက်ကပါလားကိုတော်စောခင်သည်မြိုင်အားမျက်စောင်းထိုးကြည်ရင်ဆိုကမြိုင်အင်းဒီတွင်စီစည်းဖြင့်ရေးဆွဲထားသောပန်ပေါင်းသွင်းပကြီကားကြီးကိုဖုံပုံနေရမှာဥထုံးမင်းအိတ်ခမ်းဘက်သို့ထွက်သွားလေမမောင်လက်ဘက်မှကောင်းဝယ်ပြောဆိုလက်ချက်တွင်ဒေါ်လေးတော်စောခင်စိတ်ကောက်၍ထွက်သွားသည်ဖြင့်မြိုင်သည်စိတ်ကောက်သွားသောဒေါ်လေးလို့သူကချောမော့ပြောဆိုခြင်းပြုရပြန်လေ
မြန်ကလည်းကိုကလကိုခက်ခဲရင်မှပြီအကျိုးတဲ့အကြောင်းနဲ့ပြောကြည့်သေးတာပဲဒေါ်လေးရဲ့ဒေါ်လေးတူကဘယ်လိုပြောလို့ဆိုလို့မှရမယ့်လူစားမျိုးမဟုတ်လို့လက်လျှော့လိုက်ရတာပါတော်ပါတော့မြန်ရင်မောင်မောင်လက်အကြောင်းနောက်ထပ်ဒေါ်လေးဘာမှမကြားပြားစေတော့နဲ့ကွယ်ကိုကလက်အတွက်နဲ့မြန်လည်းစိတ်ညစ်နေတာပါပဲဒေါ်လေးရဲ့မောင်မောင်လက်ကိစ္စနဲ့ပတ်သက်၍မြန်နဲ့ဒေါ်လေးတို့တူပြီးညဉ့်ညူပြောဆိုနေကြတဲ့အခါနဲ့နဲ့စားစားပြီးကြဲကမြို့ထဲသို့ထွက်သွားသောဦးထွန်းမင်းသည်နှမနှင့်သမီးလို့သူတို့ရှိနေကြသောမိမိအိမ်ခန့်တွင်သို့မောပန်းနှဲနေသောအမူအရာဖြင့်လေးလံစွာဝင်၍လာလေ၎င်း၏လက်ထဲ၌နိုင်ငံသားမှရိုက်ကြလိုက်သောကျင်းသက်စာရီတစ်လုံးပါလာလေဖေဖေလက်ဖက်ရည်တောက်တော်မလားမြန်ကစတင်မေးများလာ၏မောင်စော်ဝင်မင်းနဲ့ပြန်ကရောက်လိမ့်မယ်ဆိုခင်ဦးထွန်းမင်းသည်သမီးလို့သူအားအပြေမပေးပဲပြီးလက်မှတားပြစ်သူမင်းနဲ့ပြန်ရောက်တော်မူတဲ့င်းကိုနှမလို့သူကပြောကြားလိုက်ပြီဟင်ကိုကိုမင်းနဲ့ပြန်ရောက်တော့မယ်မဟုတ်လားဖေဖေမြန်ကတွက်လက်စွာပြန်ရင်မေးလိုက်အေးဒါကြောင့်မင်းနဲ့ပြန်မင်္ဂလာတို့မှာတော့ကြဖို့အသင့်ပြင်ထားကြဟိတ်ဆော့ခင်တော့ဆော့ခင်ကလမ်းပြောရင်လက်ထဲ၌ပါလာသောဂျင်းနဲ့စာရေးကြီးကိုဦးထွန်းမင်းသည်မြိုက်အားလမ်း၍ပေးလီခါဆော့ဆော့ကပြီးလက်မှပေးပို့လိုက်သောစာများတွင်မောင်စော်ဝင်းသည်တနင်္ဂနွေနေ့3ပတ်လောက်ကြာမှမြမပြည်သို့တင်းမောနှင့်ပြန်ရောက်လာလိမ့်မည်ဖြစ်သည့်အကြောင်းကိုရေးသားထားခဲ့ပြီ။တို့ရသည်ယခုကဲ့သို့မောင်စော်ဝင်းပြီးလက်မှလင်းမြန်ဖြင့်ပြုံးကနေရောက်ရှိလာတော်မူသည့်တွင်ကိုဦးထွန်းမင်းထံမှရုတ်တရက်ကြားလိုက်သောအခါမြန်ရောဒေါ်စောခင်မှာကောင်းစွာနားမလည်တဲ့ကဲ့သို့ခက်ကြောင်ကြောင်ဖြစ်နေကြ၏။မောင်စော်ဝင်းအစိုးရအလုပ်တစ်ခုကိုပြုံးကနေလက်ခံရမှာမို့မူလကတင်းမောနှင့်ပြန်လာဖို့အစီအစဉ်ကိုဖျက်ပြီးလီမြန်နဲ့ပြန်လာရတာကွယ်ဦးထွန်းမင်းသည်ပြောဆိုစရာရှိသောစကားကိုပြောဆိုပြီးနောက်လက်ဖက်ရည်တောက်ရန်အောက်ထပ်သို့ပြန်ဆင်းသွား၏ကဲမြိုင်ညီဖေဖေအတွက်လက်ဖက်ရည်သွားပြင်ပေးလိုက်ပါဦးဒေါ်လေးမောင်ဆောင်ဝင်းအခန်းကိုသွားရှင်းလိုက်ပါဦးမယ်ပြောကဒေါ်စောခင်သည်ဦးထွန်းမင်းအခန်းမှာမောင်ဆောင်ဝင်းတို့လင်မယားနေထိုင်ပြီးအခန်းဘက်သို့ထွက်သွားသည်ဦးထွန်းမင်းပေးထားခဲ့သောအကူလို့သူထံမှာရိုက်ကြလိုက်သောကျင်းနှံစာကိုထုတ်ယူဖတ်ရှု၍ဖခင်အတွက်လက်ဖက်ရည်ပွဲပြင်ဆင်ပြီးရန်မြိုင်သည်အောက်ထပ်သို့ဖြင်းခြင်းစွာဆင်းလာခဲ့လည်နေ့ရှိလာများကွဲကွာနေခဲ့ရသောမောင်နှမဖြစ်စီကားမူပြန်လည်ရောက်ရှိလာသောအခါမြိုင်သည်ဝမ်းသာသင့်သလားဝမ်းသာလာခြင်းမရှိပေနှစ်ယောက်ထဲသာရှိ၍အင်မတန်ချစ်ခင်သောအကိုဖြစ်စီကားမူကလေးမျိုးမတူဇာချသောအင်္ဂလိပ်မတယောက်ကိုလက်ထပ်ယူဆောင်၍လာသောအကိုဖြစ်သူအားမြိုင်သည်ခက်စိမ့်စိမ့်ခက်တန်းတန်းဖြစ်နေလေသည်မကြေမချမ်းသလိုလည်းဖြစ်နေမိမင်္ဂလာတုံးလဲစိတ်တွင်မြိုင်၏အကိုလို့သူကိုဇော်ဝင်းကတဦးနဲ့တဦးတစ်ချိန်တစ်ခါမှတွေ့ဆုံ၍စကားပြောဆိုခြင်းမပြုခဲ့ကြသော၎င်း၏စနီးအင်္ဂလိပ်မအမျိုးသမီးနှင့်နှမဖြစ်သူမြိုင်တို့အားတဦးနဲ့တဦးရင်းနှီးနှီးသိရှိသွားစေရန်စကားပြောဆိုနေနိုင်ရန်အတွက်မိတ်ဆက်ပေးလိမ့်မြိုင်ရောက်မှဖြစ်သူကသူတို့ရဲ့ယဉ်ကျေးမှုထုံးစံအတိုင်းမြိုင်အားနှုတ်ဆက်စကားပြောသောအခါမြိုင်သည်တိလားထင်ကြောင်းထွန်းခင်မီပညာတတ်မိန်ကလေးတူပင်ဖြစ်တော်ညာလဲရောက်မှလို့သူကဝိတ္တရားရှိသည့်အတိုင်းမာကြောင်းတာကြောင်းစကားကလေးလောက်ပင်ပြန်လဲ၍ပြောကြခြင်းမပြုမိပဲခက်ငန်ငန်ခက်ကြောင်ကြောင်ဖြစ်နေမျက်လုံးပြပြအသားဖြူဆက်ဆက်ညီချမ်းချမ်းအင်္ဂလိပ်အမျိုးသမီးတူကိုအထူးစမ်းသပွဲခက်ရိုင်းရိုင်းကလေးကြည့်နေမိမိမိကမင်းများနှုတ်ဆက်သောစကားကိုရောင်မလို့သူကမိသွမပြန်လဲဖြေချပြောဆိုခြင်းမပြုပဲရှိနေသောအခါအင်္ဂလိပ်အမျိုးသမီးသည်အတော်ကလေးမျက်စိမျက်နှာပြက်ဖြစ်သွားလေအိမ်သားများအပြင်မိမိအားလေစိတ်သို့လာရောက်ကြိုဆိုကြသောကိုသက်တဲ့နဲ့ကိုသက်ထွန်းတို့ညီကိုပြင်မိမိညီဝန်ကွယ်မမလက်တို့အားလိုင်းလံနှုတ်ဆက်စကားပြောကြနေသောကိုယ်စော်ဝင်သည်ခတ်စောစောကမိတ်ဆက်ပေးထားခဲ့သောမိမိ၏နှမနှင့်ဇနီးတို့၏ဆက်ဆံရေးကိုမသိမသာအကဲခတ်လျက်ရှိသည့်အလောင်းသမီးယောက်မနှုတ်၏တဲမာသောသောဆက်ဆံရေးအခြေအနေကိုသိရှိလိုက်ပြီအိမ်တို့ပြန်ရတွင်ကားပေါ်တက်တွင်နှမလို့သူ၏မျက်နှာရည်မျက်နှာကဲကိုမသိမသာအကဲခတ်ရင်မြိုင်တယောက်ဒီလိုမှကောင်းရလားကွယ်ဟိုကိုစော်ဝင်ကမိလိုက်သောအခါကောင်းသားပဲကူကူဟုမြိုင်ကခတ်တူတို့ခတ်ပြက်ပြက်ဖြီလိုက်ဤကဲ့သို့သာဖြေးကြလိုက်တော်လဲမြိုင်သည်အကိုလို့သူအားပ
ပြန်လှည့်၍ပင်မကြည့်လိုက်ပေ။အိမ်သို့ရောက်ရှိသောအခါညစာကိုထမင်းစပွဲပိုင်းတွင်အတူဝိုင်း၍စားသောက်ကြသောအခါ၌လည်းမြိုင်သည်ထမင်းစားပြီးစီးသွားသည်အထိအကိုဖြစ်သူကိုဇော်ဝင့်အား၎င်း၊ရောင်မလုံသူအား၎င်းစကားတခွန်းတစ်ပါးရမှမပြောမဆိုမီပင်ထမင်းကိုသာလျှင်ငုံ၍တွင်တွင်ကြီးစားသောက်လျက်ရှိလေသည်။ထမင်းစားသောက်၍ပြီးစီးသောအခါ၌လည်းမြိုင်ရောင်မလုံသူအားမြိုင်အားကောင်းကောင်းနေမကောင်းလားဟုမေးမြန်းသည်ကိုပင်မြိုင်သည်အင်္ဂလိပ်တန်ဖြင့်ပြောဆိုမေးမြန်းလိုက်သောရောင်မလုံသူ၏စကားကိုကောင်းစွာနားမလည်လိုက်သောကြောင့်ဘာမှပြန်လည်ပြောဆိုခြင်းမပြုပဲအင်းဒြေရရနေလိုက်၏။အင်္ဂလိပ်မျိုးသမီးသည်တော်တော်ကြီးကိုမျက်နှာပြက်သွား၏။မင်္ဂလာတော်လေစိမ့်မှဆာ၍နှမနှင့်ဇနီးလုံသူတို့၏ဆက်ဆံရေးကိုအကဲခတ်လာသောကိုဇော်ဝင်းသည်မျက်စိမျက်နှာမကောင်းဖြစ်သွားလေ၏။ကိုယ်တော်ဝင်းတို့လင်မယာဘီလမရောက်ရှိလာပြီးနောက်အိမ်ကြီးပေါ်တွင်အိပ်ဆက်ကြသောအခါပထမညကစာ၍ခါတိုင်းမိမိဘာသာမိမိသဘောအတိုင်းလွတ်လွတ်လပ်လပ်နေထိုင်လျက်ရှိသောအခန်းအတွင်း၌ပင်မြိုင်သည်မိမိဘာသာတယောက်တည်းအနေအထားအထိုင်ရန်ကြုံလျက်ရှိလေ၏။မနေတတ်မထိုင်တတ်သလိုလည်းဖြစ်နေလေ၏။မြိုင်သည်ထိုညကတော်တော်နဲ့ပင်အိပ်မပျော်ပေ။မိမိတို့မိသားစုအတွင်းတို့မျိုးမတူဇာတ်ချသောလူစိမ်းတယောက်ရောက်ရှိလာခြင်းအကြောင်းကိုသာလျှင်စဉ်းစားရင်မိမိ၏ရှေးရည်နောင်ရည်အတွက်ကိုလည်းလေးလေးနက်နက်စဉ်းစားခြင်းပြုမိလေ၏။ယခင်ကမြိုင်သည်မိမိ၏ရှေးရည်နောင်ရည်ကိစ္စကိုမြည်သည့်အခါကမှလေးလေးနက်နက်စဉ်းစားတွေးတောခြင်းမပြုခဲ့ပေ။အေးအေးပေါ်ပေါ်သာနေထိုင်ခဲ့ပေ။ဘာမှလည်းပုံပန်ခြင်းမရှိဘဲအိမ်ကြီးတွင်လွတ်လပ်လပ်လပ်နေထိုင်လာခဲ့၏။ယခုတော်မူအကိုလုံးသူနှင့်ပတ်သက်၍ဤအင်ကြီးကိုလူစိမ်းတူဝင်ရောက်လာခဲ့ပြီးဖြစ်ရကမြိုင်သည်မိမိရှေးရည်နောင်ရည်ကိစ္စများအားမိမိဘာသာစဉ်းစားရတော့မည်အရေးကိုမိမိအလိုလျောက်သိရှိလာခဲ့ပြီးပြီကိုရေးကြုံလာသောအခါမြိုင်သည်တက်လုံကားရတော်မူပြီးဖြစ်ပေလိ။ဖခင်ကြီးအသက်ရှိနေသမျှကာလပတ်လုံးအကိုများရောင်းမများနှင့်ဤအင်ကြီးတွင်ဖြစ်သလိုနေထိုင်သွားရမည်ဆိုကဖြစ်နိုင်သေးတော်လဲဖခင်ကြီးမရှိသည့်နောက်ပိုင်းတွင်မြိုင်သည်ဤအင်ကြီး၌အဘယ်သို့နေထိုင်အောင်မည်နည်းမြိုင်သည်ရှေးရည်နောင်ရည်ကိစ္စများကိုတတိယသန်းကြီးရှောက်၍တွေ့ရင်တိမ်ငယ်လာမိ၏မိမိကိုယ်ကိုမလုံခြုံသလိုလဲဖြစ်လာမိ၏နောက်တနေ့နဲ့နဲ့လက်ဖက်ရည်တောက်သောအချိန်၌မြိုင်သည်မိမိဘာသာတယောက်ထဲတိမ်ငယ်လျက်ရှိသောကြောင့်အိမ်အောက်ထက်သို့ဆင်း၍အကိုလုံးသူရောင်းမလုံးသူတို့နဲ့မျက်နှာချင်းဆိုင်လက်ဖက်ရည်မတောက်တော့ပဲအိမ်တွင်ခိုင်းစေထားသောမိအေးကိုမိမိအခန်းတွင်သို့အပိုခိုင်း၍တောက်လေခါတိုင်းဖက်နေကြဖြစ်သောပြည်သူအလင်းသတင်းစာကိုလည်းမိအေးကိုပင်မိမိအခန်းတွင်သို့ယူလာစေပြီးဖတ်ရှုလေ။အနေနဲ့စားစားတောက်ကြသောအချိန်၌လည်းမြိုင်သည်မိမိအခန်းတွင်မှမထွက်ဘဲပုန်းနေ။မိအေးကဓမင်းစားခေါ်သမင်းစားတော့ရန်လာခေါ်တော့အခါမစားသေး၍နောက်မှစားတော်မူပြောလာလိုက်၏။အိမ်သားများအားလုံးစားတော့ပြီးစီကြတော့မယ်။မြိုင်သည်မိမိဘာသာတယောက်ထဲစားတော့လေ။ထိုနေ့တနေ့လုံးမြိုင်၏အကူနဲ့ဖခင်တို့သည်အိမ်တွင်မရှိကြပေ။နည်းနည်းစားစားပြီးကြတဲ့အခါကိုဇော်ဝင်းအလုတ်ကိစ္စအတွက်တာဖာနေအောင်အိမ်မကားနဲ့မြို့ထဲသို့ထွက်သွားကြလေ။ဒေါ်လေးတော်ဆိုခင်သည်လည်းမြိုင်၏ရောင်းမလုတ်သူသည်၎င်း၎င်းတို့အိမ်၌လောက်ကင်စရာရှိသောကိစ္စများကို၎င်းတို့ဘာသာ၎င်းတို့လောက်ကင်လည်းရှိကြ၏တို့ရသည်မြိုင်သည်နည်းနည်းစာကိုအောက်ထက်သို့ဆင်း၍စားတော့ပြီးသည့်နောက်မိမိခန်းသို့ပြန်လာကြဲကအပြင်သို့မထွက်ပေအိယာထက်တွင်ခွေတာတောင်စင်စားမြောင်စင်စားလုံနေ၏တို့ရသည်ဘာတစ်ခုကိုမှပြက်ပြက်တန်းတန်းနဲ့တိတိကျကျစဉ်းစားသည်တော့မဟုတ်ပေ။နိုင်ပြန်တဲ့ချက်ကလက်ဖက်ရည်တောက်နေချိန်တွင်မေအေးသည်အပေါ်တက်သို့တက်လာပြီးလင်မြိုင်အားလက်ဖက်ရည်တောက်ဖို့လာခေါ်၏မြိုင်သည်မေအေးနှင့်အတူလက်ဖက်ရည်တောက်ရန်တွင်အိမ်အောက်သို့ဆင်းလိုက်ရာလှုပ်ပြီးမှတစုံတရာကိုစဉ်းစားလိုက်မိတကယ်သို့ဒေါ်လေးနှင့်ကုကုမိမကောတောက်ပြီတဲ့လားမေအေးဟုမေအေးအားမေးလေ၏နှစ်ယောက်စလုံးတောက်နေကြပြီသူတို့ကအခေါ်ခိုင်းလို့ဟုမေအေးကပြန်ပြောကဆင်းသွားနေမည်အပြုနှင့်မြိုင်ကမဲအိလက်ကိုဆွဲထားလိုက်။ဘာလဲမမမြိုင်။မဲအိကမြိုင်သည်၎င်းအားတစုံတရာခိုင်းစရာရှိလို့ဆွဲခေါ်ထားသည့်အမှတ်ဖြင့်ပြန်၍မေးလိုက်။ငါကောင်းထဲမှာနည်းနည်းမူးနေသည်လို့ဒေါ်ကြာမှလက်ဖက်ဤစဲတောက်တော်မဲအကြောင်းညှိကြည့်ပြောလိုက်နော်။မဲအိဟုပြောကမြိုင်သည်အခန်းအတွင်းသို့ပြန်လဲဝင်လာခဲ့၏။မဲအိသည်မ
ញ៉ែង ਨੂੰ ਕਾਉਂ ਸਵਾ ਨਾ ਮਲੇ ਤਕੇ ਤੂ ਅਦਾਂ ਜਾ ਮਾ ਮੇ ਸਾਇ ਯੀ ਜੀ ਨੀ ਬੀ ਮਾ ਬਿਆਨ ਸਿਨ ਤਵਾ ਯੀ ਡੋ ਲੇ ਨੇ ਯਾ ਮਾ ਲੋ ਤੂ ਰੋ ਲਬੈ ਯੀ ਤਾ ਪੀ ਲਾ ਦੋ ਛੇਂ ਜਾ ਮਾ ਬੈ ਮਿਆਂ ਯੀ ਆਉ ਚਾ ਤੂ ਗਟਾ ਕੈ ਯਾਂ ਸਿਨ ਲਾ ਬੀ ਨਾ ਲਬੈ ਯੀ ਕੋ ਤੋ ਤੀ ਤੋ ਬਿਆ ਤਾਉ ਲੇ ਯੀ ਲਬੈ ਯੀ ਤਾਉ ਯੀ ਪੀ ਸੀ ਲੇ ਪੀ ਸੀ ਜੇ ਐ ਅਬੋ ਤੂ ਬਿਆਨ ਟੈ ਲਾ ਕੈ ਲੇ ਯੀ ਲਬੈ ਯੀ ਤਾਉ ਬੀ ਮਾ ਅਖਾਂ ਟਵਿਨ ਤੂ ਮਿਆਂ ਬਿਆਨ ਯਾ ਲਾ ਤੀ ਅਛੇਂ ਟਵਿਨ ਐ ਆਉ ਚਾ ਐ ਗਾਂ ਮਾ စန်းရသည်တံထွက်လာလေဘဲကဧည့်သည်များရောက်ရှိလာကမိမိစန်းရစမ်းသပ်တိခတ်နေခြင်းဖြစ်သည်နည်းဟုယုတ်တရက်စဉ်းစား၍မရနိုင်အောင်လည်းဖြစ်၏စန်းရတန်ဤတပြည့်ပြည့်ကျေလောင်လာကတဲတဲကွဲကွဲကြားရလာ၏မြိုင်းရောင်မသည်မြိုင်းစန်းရကိုဝင်ရောက်စမ်းသပ်တိခတ်ကြည့်နေခြင်းဖြစ်၏အင်္ဂလိပ်မျိုးသမီးသည်စန်းရ၏အတန်ကိုခေတ္တမြတ်စမ်းသပ်ပြီးနောက်အင်္ဂလိပ်သချင်းတစ်ပုဒ်ကိုကောက်ခါငင်ကတိခတ်လေ၏မြိုင်သည်အိယာချက်တွင်လည်းကရောင်မလုံသူ၏ပီယာနိုသီးသံကိုနားထောင်ရင်ယခင်ကမိမိတောင်တဲလွတ်လွတ်လပ်လပ်တီးခတ်လာခဲ့သောစန်းရကြီးသည်မိမိကဲ့သို့ဝင်ရောက်တီးခတ်မည်လူသူတို့လာပြီးဤကိုစဉ်းစားမိလေ၏အိမ်အောက်ထက်မှပီယာနိုတန်ရက်သွားသောအခါအိမ်ရှိမှကာရစီဝင်လာသံကိုကြားရလေ၏ထို့ကြောင့်ဘယ်သူဝါများလာသည်ကိုသိရှိလိုသဖြင့်မိမိအခန်းတွင်မှထွက်လာခဲ့ပြီးနောက်အဘောဗရင်ပေါင်းမှာလမ်း၍ကြည့်မိလေ။အားလုံးပဲနားဆင်ပြီးကြတာကျေးဇူးတင်ပါတယ်ခင်ဗျာ။ကျွန်တော်တို့ရဲ့ဖတ်ကြားမှုကိုဒီမှာပဲခਿੱတခဏရန်နာခွင့်ပြုပါခင်ဗျာ။